ကိုတော့နေရာပေါင်းစုံအကြောင်းစုံအစီအစဉ်ကိုလှည့်ပေးကြပါတယ်။မလေးရှားနိုင်ငံကရုပ်မြင့်တမ်းကြားအစီအစဉ်တစ်ခုကပါထုတ်လွှင့်ပေးရတဲ့ထူးထူးခြားခြားမြန်မာစပိုမှုတစ်ယောက်ကတော့တရုတ်ဟင်းလျာတွေနဲ့နာမည်ကျော်နေတာပါ။သူချက်တဲ့တရုတ်စားတောက်ဆိုင်ကမြို့တော်ကွာလာလမ်ပူးနဲ့တိတ်မဝေးလာတဲ့နေရာမှာရှိပြီးတော့ဒေသခံမလေးတရုတ်အများစုတွေကပါလာစားကြတာပါ။မညွညွလွင်ရဲ့နေရာပေါင်းစုံအကြောင်းစုံအစီအစဉ်မှာတင်ဆက်ထားပါတယ်။KSO လို့အမည်ပေးထားတဲ့တရုတ်စားတောက်ဆိုင်လေးတစ်ခုကိုမလေးရှားနိုင်ငံကွာလာလမ်ပူးမြို့ကနေ18ကီလိုမီတာလောက်သွားရတဲ့ဆရန်ရွက်ွက်က Olive Hill Business Park ထဲမှာတွေ့ရပါတယ်။တရုတ်အစားအစာဟင်းလျာတွေကိုသာချက်ပြုတ်ရောင်းချတဲ့ဆိုင်ဖြစ်ပေမဲ့လုပ်ငန်းရှင်ကထူးထူးခြားခြားမြန်မာပြည်သားဖြစ်ပြီး KSO ဆိုတဲ့ဆိုင်နာမည်ကလည်းသူ့ရဲ့နာမည်ဖြစ်တဲ့ကျင်စာဦးဆိုတဲ့အမည်ကိုအင်္ဂလိပ်လိုအတူကောက်ရေးထားတာပါ။မြန်မာပြည်မှာကျွန်တော်ကကြောင်းတက်တယ်ဗျာ။ဟိုမုံရွာတက်ကတော့ကနေဘူမိဗေဒနဲ့ကြောင်းပြီးတယ်။အိမ်ကတော့တောင်ကြီးလေတမားကျွန်တော်ဒီမလေးရှားကိုလာတော့အရက်ခွင့်မပြူခွင့်ပြူကကျွန်တော်အတော်ရဲ့ဒီဆွဲကြိုးကိုကျွန်တော်ခိုးပြီးတော့မှရောင်းတယ်။အဲအိမ်ကနေမထွက်နိုင်ခင်အချိန်မှာကျွန်တော်အဲ့ဒီဆွဲကြိုးကျွန်တော်ဒီရွှေထည့်တဲ့ဘူးလေးသူတို့ကခောက်ကြည့်တယ်ကောက်ကောက်ကောက်အဲ့ဒါလေးတွေသူတို့ရိတ်မိမှာဆိုတော့ကျွန်တော်ကဒီချိန်ခွင်းရတန်ကြိုးဖြတ်ပြီးတော့မှထည့်ထားတယ်ကောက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 ်နဲ့သူတို့ကအဲ့ဒီအတန်လေးစမ်းကြည့်လို့ရှင်ဒါသူတို့ပစ္စည်းရှိသေးတယ်ပေါ့အဲကျွန်တော်ပျောက်သွားတယ်သူတို့ထင်းနေတယ်ပတ်စံလည်းမပါဘဲနဲ့ဘယ်လိုသွားလဲနောက်တလားလောက်ကြာတော့မှသူတို့အဲဟိုအလူတို့မင်္ဂလာဆိုရင်ဒီကျွန်တော်တို့ဒေတာကြတော့အဲ့ဒါလေးဝတ်တယ်လေအဲ့ဒီချိန်ချိန်မှသူတို့တီးခဲ့ကြတာအဲ့လိုမျိုးပေါ့လေရှားမှာလဲကျွန်တော်3နှစ်လောက်กว่าတော့အလုပ်ပေါင်းဆုံးမဲ့အလုပ်မျိုးစုံကျွန်တော်တော့လုပ်ပြရတယ်အဝတ်လျှော်တာတန့်ရှင်းလုပ်တာတခါတလေတော့တယ်မှာစိုက်ပျိုးရေးအဲ့လိုမျိုးတွေပေါ့အဲဒီနေရာလာစားမကောင်းဘူးခုနေရာမှာဒီနေရာအဲတရားပို့ပေးတယ်ဆိုတော့အဲ့ဒီကိုပြောင်းလိုက်ရင်ပွဲစားကားနဲ့ဒီလမ်းစရိတ်နဲ့ချာလာပါရန်အဝတ်တစ်ထည့်ကိုတလုံးနဲ့ဒီ3နှစ်လောက်တော့တိုင်ပတ်နေအဲ့လိုအိမ်မှာအိမ်နဲ့လည်းအဆက်အသွယ်ကျွန်တော်မလုပ်နိုင်3နှစ်လောက်တော့အိမ်ကလည်းကျွန်တော်ဟိုပြီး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 တော့အဲ့လိုကျွန်တော်ဒီအလုပ်ကိုစလုပ်တဲ့အချိန်မှာဒီအကျော်တွေဘာတွေလည်းမတတ်ဘူးဒီအကျော်ချက်တွေလည်းမတတ်ဘူးပြီးတော့အရင်းကြီးလည်းကျွန်တော်များများမရှိဘူးကျွန်တော်စလုပ်တဲ့အချိန်မှာလေးငွေ900ပဲရှိတယ်အဲ့လားလေးနဲ့ပကများလေးတသားစင်ဒီဆုံးခရင်လေးတွေတရာစင်အဲ့ဒါလေးနဲ့စာလုပ်လေ။ဒီမှာဘေးစတော်လေးမှာငါပြီးတော့မှစာပွင့်တယ်။အဲ့ဒီမှာစာပွင့်တဲ့ကကြောတရက်ကို30ပေးရတယ်။မလေးငွေပေါ့လေ။ကျွန်တော်ကအလုပ်မရှိတဲ့အချိန်တိုင်းအဲ့ဒီဘေးကဆိုင်အလုပ်တွေကိုဝိုင်းလုပ်တဲ့ကကြောကျွန်တော်ဆိုင်နာသာဟိုတစ်ခါတည်းအများမယူတစ်ခါတည်းအပြန်ယူတယ်ပေါ့။အဲ့လိုမျိုးလေးနဲ့ကျွန်တော်စာလုပ်တယ်။ဒီမှာတရက်ကို80စီရင်ကောင်းရင်တော့150လောက်ရောင်းရတယ်။ဒါနဲ့နောက်တစ်လနှစ်လလောက်ကြာတော့ကျွန်တော်အလုပ်သမားလေးတယောက်ငားတယ်။အဲဒီမှာတယောက်သူ့အလုပ်သမားက1200ပေးတယ်ပေါ့။အဲ1200ပေးတော့ကျွန်တော်တက်ကတော့တစ်လ900ကျန်တယ်။အဲတခါတတိကျန်400အဲ့လိုမျိုးလေးကျန်တော့ပေါ့။အလုပ်သမားဟိုကွာအလုပ်ရှင်အမိကံပေါ့နော်။အဲ့လိုမျိုးလေးနဲ့စားခဲ့ရတာပေါ့။ချင်းနေရဖြစ်လာအောင်နဲ့စီးပွားရေးလုပ်ငန်းတွေအောင်မြင်လာဖို့မောင်တထမ်းမေတရွဲ့အားပေးကူညီခဲ့သူကတော့ဇနီးဖြစ်သူမတ်ဆန်းဆန်းချိုးဖြစ်ပါတယ်။ညီမတို့နှစ်ယောက်စတွေ့တဲ့အချိန်တုန်းကလည်းတရုတ်စားတောက်ဆိုင်ကြီးတစ်ဆိုင်မှာတွေ့ရတာ။အဲသူကအနောက်ပိုင်းမှာပကံဆေးပေါ့နော်ပကံဆေးနဲ့သူဒီချက်တတာပြုတ်တာတွေကိုသူကစိတ်ဝင်စားတဲ့အခါမှာသူကလေးလာတင်ယူတယ်ညရောက်တဲ့အခါကျရင်လေ။အဲညီမလည်းရှေ့မှာစပွဲလို့နဲ့တွေ့ကြတဲ့အခါကျတော့အဲ့ဒီမှာညီမတို့ဒီပေါ့နော်တရုတ်တွေကဒီအစားတောက်ဆိုသူတို့ကလေကောင်းတယ်ဆိုလို့ရှင်သူတို့ပတ်သက်မနဲ့မျိုးစားကြတယ်တုံ့ညတယ်ရှင်အဲ့ဒါဆိုတော့ညီမတို့နေနေတာကိုကကိုမျက်စိရှိမှလည်းကိုတထေးစီမှအလုံးလုံးရင်းနဲ့မြင်တွေ့နေရလေးတွေနဲ့ဟိုညီမတို့ညီမအတိုင်းဝိုင်းရလေကလေးတို့မှဆိုဒီအယောင်းဝယ်သမားတွေဈေးရောင်းစုဝယ်သမားတွေဆိုတော့ညီမအနေနဲ့ဒါလုံရင်အဆင်ပြေမယ်အောင်မြင်မယ်ဆိုတာလေးနားလည်နေတာရှင်အဲ့ဒါနဲ့ကဲ
ခွင့်ပေါ့เนาะညီမအနေလိုအပ်တာပတ်ဖို့ပြင်မယ်ဆိုပြီးဒီလိုပဲစိုင်းတိတိလေးကနေကြိုးစားရင်ကြိုးစားရင်နဲ့ဒီလိုအခြေအနေလေးတစ်ခုထိရောက်လာတာပါရှင်ဒီကုမြင်မှာမဟုတ်ဘဲတိုင်းတစ်ပါးမှာကိုပိုင်စည်းဝါးရေးတစ်ခုဖြစ်လာအောင်လုပ်ကြရတာမို့အခက်ခဲတွေကတော့ကြောဖြတ်ကြရတာပါပဲ။အာဟုတ်ကဲ့အဲ့ဒါလေးလည်းရှိပါတယ်။အဲ့ဒီတော့အမတ်တရားလေးနဲ့ဆိုရင်ဟောပေါ့ကျွန်တော်အလုပ်သမားလေးတယောက်ကိုဒီ Sunday ဒီမှာကျတော့အာစနေတွင်ဆိုရင်လူအရမ်းညလေအဲ့မကျွန်တော်အလုပ်သမားလေးတယောက်ပျောက်သွားတယ်ဘယ်ရောက်သွားမှမသိဘူးဆိုတော့ကျွန်တော်ဖုံးဆက်ပြီးတော့လိုက်ရှာနောက်နိုင်ဝဲလောက်နေတော့ရဲကဖုံးဆက်တယ်မင်းအလုပ်သမားငါတို့ဖန်ထားတယ်မပတ်စံ400နဲ့လာယူပါအဲကြမ်းမကျွန်တော်သိတယ်ပေါ့အဲ့လိုမျိုးလေးတွေအဲတခါတည်းကျန်တဲ့ဒီမှာကျွန်တော်အလုပ်သမားလေးတွေပါလေးတွေလမ်းတွားလမ်းလာလေးတွေပါလေးတွေဖန်ခံလာပြီးပါရှိရပေါ့အဲဒါဒီလိုပဲညီးပြီးတော့မှဟိုလောက်ရတာပေါ့ကျင်းခိုက်တော့ပါလေးနေအောင်သူကစူပူလေးသာတဲ့ပင်ကျော်တယ်မလေးရှားနိုင်ငံကွာလာလမ်ပူမြို့အနီးတစ်ဝိုက်မှာတရုတ်စားတောက်ဆိုင်တွေပေါများလှပင်မဲ့ကိုကျင်းစားဦးရဲ့တရုတ်ဟင်းလျာချက်ပြုတ်မှုကနာမည်ကြီးလူကြိုက်များတာကြောင့်မလေးရှားရုပ်မြင်သံကြားအစီအစဉ်တစ်ခုကပါလာရောက်မင်းမြန်ထုတ်လွှင့်ပြသခဲ့ရတာပါဟုတ်တယ်ခင်ဗျအဲ့ဒီဟာက2013လောက်ကဒီမလေးရှား TBH ကနေပေါ်မှာဟော့ချက်အစီအစဉ်ကနေပြီးတော့မှသူကကျွန်တော်ချက်တဲ့ဟင်းလေးကိုရက်ချင်တယ်ပေါ့သူတို့ကအများသားပဲဒီမှာဟိုလူတွေအများကြီးတန့်စီနေတာတွေ့တယ်ပေါ့အဲ့ဒါအင်တာဗျူးလေးလုပ်ချင်ပါတယ်ဆိုပြီးတော့အဲ့လိုမျိုးလာရိုက်သွားတာကိုကျင်စာဦးတို့ဆိုင်မှာလာရောက်စားသုံးကြတဲ့စားသုံးသူအများစုကလည်းပြည်သားကံတရုတ်လူမျိုးတွေဖြစ်ကြပြီးတခြားမျိုးတွေကနေတကူးတကလာရောက်စားတောက်ကြသူတွေလည်းအများကြီးရှိပါတယ်ဒေသခံတရုတ်တွေများတယ်ရှင်ဒေတာတခံတရုတ်တွေအဒီတရုတ်စားစာနောက်ပြီးတရုတ်တွေများတယ်ပြီးလို့ရှင်ဟိုအိန္ဒိယတွေအိန္ဒိယတွေလည်းညီမတို့စားစာကိုကြိုက်ကြတယ်ရှင်အဲ့လိုမျိုးအဲ့ဒီ3ပုံပုံပဲဆိုရင်တော့2ပုံကတရုတ်ကများပြီးတော့2ပုံကတော့အိန္ဒိယလို့ပြောအောင်မယ်ရှင် Very nice very delicious here This chef is a Myanmar I'm known အရန်ကောင်းတယ်အရန်အရသာရှိပါတယ်ဒီစဖို့မှုကမြန်မာပါသူ့ကိုတည်နေတာကြားပါပြီ KL ကနေဒီအထီလာစားတာပါချက်တာအရန်ကောင်းနေစားရတာအမြဲကြိုက်တယ် KL ကနေ18ကီလိုမီတာကားမောင်းပြီးလာရတာပါလို့ပြောသွားတာပါတိုင်းတစ်ဖက်မှာအခုလိုကိုပိုင်လုပ်ငန်းရှင်တူဖြစ်လာတဲ့အတွက်အခက်အခဲတွေမျိုးစုံနဲ့ကြုံနေကြရတဲ့မြန်မာပြည်ကဆွေမျိုးသားချင်းတွေကိုလည်းတစ်ဖက်တစ်လမ်းကကူညီနိုင်ခွင့်ရခဲ့တာပါဒီအခုဆိုလို့ရှင်အာနာသိမ့်ပြီးနောက်ပိုင်းမှာလေဒီစီးပွားရေးတွေကအဆင်မပြေကြဘူးဟိုကိုကျင်စာဦးဘက်ကဆွေမျိုးသားချင်းလေးတွေရောမြန်မာဘက်ကဒီဆွေမျိုးသားချင်းလေးတွေရောပေါ့နော်အဲ့လိုမျိုးသူတို့လေးတွေစာဝင်းနေရေးခက်ခဲတဲ့အခါမှာကျတော့လေမြန်မာကဲအဲ့ဒါဆိုလို့ရှင်ကိုကဆိုင်ဖွင့်ထားတယ်ဆိုတော့အရင်တော့ကတော့ညီမတို့ကဒီဆွေမျိုးသားချင်းတိတ်မခေါ်ပြဘူးမိစ္ဆာရပတ်ဝန်းကျင်ကလိမ်မာတဲ့ကလေးလေးတွေကိုပဲခေါ်ပေးတာအခုတော့ကဲကိုဆွေမျိုးလေးတွေပို့ပြီးဦးစားပေးမယ်ဆိုပြီးအခုဆိုလို့ရှင်ဝန်ထမ်းလေး၉ယောက်ပေါ့နော်ညီမတို့ခေါ်ပေးထားတယ်ကိုဆွေမျိုးသားချင်းလေးတွေပဲရှင်ဒီမှာကျတော့ဟိုကိုအမျိုးလေးဆိုတော့လေအတူတူနေအတူတူစားအတူလှုပ်ဆိုတော့လေအလိုမျိုးအိုက်ပီတီအနေနဲ့ပြောရမယ်ဆိုရင်တော့အဆင်မပြေတဲ့ကိုဆွေမျိုးသားချင်းလေးတွေကိုခေါ်ပြီးကူညီပေးနိုင်တာအဲ့ဒါဟာလေတကယ်ပြောမပြတ်တတ်အောင်ညနေမှာဝင်းတာဖြစ်မိတယ်သူတို့အနေနဲ့ကြောလဲဟိုငါသားလေးကိုခေါ်ပါအောင်ငါသမီးလေးကိုခေါ်ပါအောင်ပေါ့နော်ကိုအားကိုးကြတာပါပဲဖြစ်ဖြစ်လေအဲ့လိုမျိုးဆိုတော့ကို့အနေနဲ့ကလည်းဒီဆိုင်လေးဖွင့်ပြတဲ့အပေါ်မှာပေါ့နော်ပထမတော့ကတော့ဘေးစတော်လေးတုန်းကတော့ဝန်တန်းလေး၄ယောက်လောက်ပဲညီမတို့ခေါ်နိုင်တယ်အခုဒီဆိုင်ကြီးဖွင့်တဲ့အခါကျတော့9ယောက်၈ယောက်9ယောက်ဒီလိုပဲပေါ့နော်လုပ်ငန်းလေးကတိုးတက်လာတဲ့အခါမှာဝန်တန်းလေးတွေကိုလည်းချဲ့ချဲ့ပြီးခေါ်သွားနိုင်နေရှင်အိမ်မှာအဆင်မပြေကို့ရှိမှာအဆင်မပြေပဲနဲ့ဒီကိုလာလို့ရဆိုတော့ဝမ်းတာတာပေါ့နော်ဒီမှာကျတော့အကိုရေမလေးနဲ့အတူတူမိသားစုတွေကြတဲ့လောက်ရတာဆိုတော့ညနေကြိုးနဲ့လောက်ရဆိုတော့စချက်နာပေါ့နော်အလုပ်ရှင်တွေကလည်းအရန်ကောက်မှလည်းရှင်အားလုံးရဲ့အပေါ်မှာညနေကြိုးနဲ့မိသားစုလိုမျိုးဆက်ဆံပေးတယ်တန်းတူညီမျှဘသူအပေါ်မှာတာရနာလို့ဆိုတော့မခွဲခြားပါဘူးရှင်အဲ့ဆိုတော့အားလုံးကတာဥစေတနာတာဥမြတ်တာပေါ့အမတို့အကိုတို့ကစေတနာထားပေးတယ်မြတ်တာထားပေးတယ်ပြီးတော့ကျမတို့တွေကလည်းပြန်ပြောမှစေတနာမြတ်တာနဲ့စေတနာအတိအဝါနဲ့အလုပ်လုပ်ကြရတဲ့အတွက်အကုန်လုံးကကျေကျေရှိရှိနဲ့လုပ်ကြပါရှင်
အလုံးလုံးကိုင်းနေကြတဲ့မြန်မာပြည်သားတွေအနေနဲ့သူတို့လိုအဆင်ပြေနေသူတွေရှိပေမဲ့တချို့ကိုဒေသအာဏာပိုင်တွေရဲ့ဖမ်းဆီးခံရမှုတွေမြင်ရတဲ့အပေါ်မှာတော့စိတ်မကောင်းဖြစ်မိကြတာပါ။ကိုမြန်မာနိုင်ငံသားလေးတွေကပြောရမယ်ဆိုလို့ရှိရင်လေအာစူးစမ်းမှုမှာရောညံ့ညံ့သွေးမှာရောညံ့ညတယ်ရှင်ပြောရမယ်ဆိုကျမဆိုလို့ရှိရင်မလေးလိုပဲတတ်တယ်တိတ်မတတ်ဘူးအခုတိုင်းရင်းသားကရင်လေးတွေမွန်လေးတွေဆိုလို့ရှိရင်အာတရုတ်လိုဆိုရင်လဲကြွန့်ကြင်ကြင်ကိုတတ်ကြရလားဒီစားတောက်ဆိုင်မြို့ဝဆောင်မှာဆိုလို့ရှိရင်လဲလေဒီတရုတ်စားတောက်ဆိုင်ကြီးတွေမှာကြည့်လိုက်ရင်အခုဆိုလို့ရှိရင်ဒီနိုင်ငံသားတရုတ်ကြော်တယ်ချက်တယ်ဆိုတာတယောက်နှစ်ယောက်လောက်ပဲရှိတယ်ရင်တန်တဲ့အကူတွေလောက်ကူကန်ကူတဲ့ဒီ kitchen helper တွေဆိုလို့ချင်းမြန်မာတွေကများတာမြန်မာတွေရဲ့ဒီသူ့ရဲ့ညံညံသွေးပီဇာထိုးထွင်းညံနေရလေတိတ်တော်တယ်ရှင်အဲတင်ယူတက်မြောက်လို့တဲ့နေရာမှာလည်းတော်တယ်အခုဒီပေါ့နော်ဒီတန်တဲ့လူမျိုးတွေဆိုလို့ရှင်ဒီတရုတ်စားတောက်ဆိုင်တွေဆိုလို့ရှင်တိတ်မများကြအောင်ရှင်အဲဆက်ယုံနေဒီကြံတဲ့အလုပ်တွေပဲများတာပေါ့ဟိုစောက်လေးလုပ်ငန်းတွေမှာမြန်မာတွေဒီတိုင်းရင်းသားကရင်မောချင်းနေများတော့ဟဲ့သူတို့တွေကစားတောက်ဆိုင်တွေမှာအလုံများပြီးတော့ကြမ်းကြမ်းကျင်ကျင်ချက်တက်ပြုတ်တက်ကြတယ်ဒီတရုတ်စကားတွေဆိုရင်လည်းတရုတ်စကားဆိုတာမလေးစကားနဲ့ဆိုင်ရင်တင်ယူရတာနည်းနည်းခက်ခဲတဲ့အထက်မှာပါတယ်ရှင်အဲ့ဒါကိုသူတို့ကြမ်းကြမ်းကျင်ကျင်ကိုတက်မြောက်ကြရတယ်ရှင်အဲ့လိုမျိုးလေးတွေအဲ့ဒါဆိုတော့ကိုယ့်မြန်မာလေးတွေစူးစားပါရဲ့တန်းနဲ့စူးစားသလောက်ဟိုအချိုးကျစုတချို့ဆိုမရှိကြရှာဘူးတခါတလေဆိုလို့ရှိရင်လေအဲ့လိုမျိုးလေးတွေအလုတ်တာလုံနေရတာတဲ့ချင်းရဖခံမလဲအဲ့လိုမျိုးလေးတွေပေါ့နော်ရင်ထဲမှာစိုးရိမ်တော့ကားတွေနဲ့တခါတလေဆိုလို့ရှိရင်လေသူတို့တွေလာစာအခုလာကုန်ရက်တွေဆိုပို့ဆိုးတယ်ရဲတွေ ਆ လေသူတို့လာအလုတ်ဆင်းတဲ့လမ်းသူတို့အလုတ်ပြန်တဲ့လမ်းအဲ့ဒီလမ်းတွေမှာလာကုန်ရက်တွေဆိုလို့ရှိရင်စောင့်နေတော့ ਆ ရှင်အာစောင့်နေပြီလို့ရှိရင်အဲ့ဒါသူတို့ရဲ့လာစာလေးတွေအဲ့ဒါဘာပဲပြောပြောပေးရတာပေါ့နော်အစဉ်ပြောင်းလို့နှိနှိုင်းပြီးအဲ့လိုမျိုးလေးရှိရတခါလေးမြင်ရရင်ရင်ထဲမှာမကောင်းဘူးရှင်အဲ့လိုပြီးမလေးရှားနိုင်ငံမှာရောက်နေကြတဲ့မြန်မာပြည်သားအများစုဟာတပိုင်းတနိုင်မြန်မာစားတောက်ဆိုင်လေးတွေဖွင့်လာကြတာကိုအများကြီးတွေ့ခဲ့ရပေမဲ့ကိုကျင်စာဦးတို့ရဲ့ကိုပိုင်တရုတ်စားတောက်ဆိုင်လေးကိုတော့ကွာလာလမ်ပူမြို့အနင်းတစ်ဝိုက်မှာထူးထူးခြားခြားတဆိုင်မဲတွေ့ခဲ့ရတာပါရှင်။